ရတော်ရာဤညများအခန်းကိုမင်းစည်းစိမ်ကိုချမ်းသာစွာသုံးဆောင်ခံစား၍ရဲတော်တင်ဖြူ29နှစ်သို့ရောက်သောအခါတနေ့သောကာလ၌မြက်ခင်းစိမ့်စိမ့်တာရီမိမိတို့လောကတက်ရှိတက်မဲ့အနန္တစုပေါင်းဆက်ပေါင်းလောကအဲ့ဒီယောဂောတောကောလောကထဲမှာစိတ်ဆိုတဲ့တဘာဝအိမတန်မှလှပအိမတန်မှစမ်းကြယ်အမတန်မှထူးခြားမေတ္တာကြီးတော့ပိုတည်လာမယ်တမဲ့နဲ့တက်ရှိတိခနဲ့ပိုင်းဖြတ်ထားတာစိတ်ဆိုတဲ့အရာပဲပေါ့စိတ်ကတိတတ်တယ်စိတ်ကိုတိရခက်တယ်ကိုယ်တကယ်တော့ဘသူမဆိုဘဲခါမစိုးနေညိုချိန်ဘလောက်လှလာမထာတန်းပီတိနဲ့ထိုင်ကြည့်ဖို့ဆိုတာမဖြစ်နေ့အစ်စ်ငုံဖူးတဲ့အရုံဦးဆိုတာကိုမျော်ပြန်ရောစူရကွယ်ရှေမင်းသားဘဝတည်းကအလှအပအနန္တအနုရအများစွာဘဲညာမျက်မှောက်လိုသလိုသုံးမကုန်တဲ့အကောင်းစားအာယုံတွေလဲခဏငယ်အခန်းဆက်များတော့ရိုးဤထုံထိုင်းသွားခဲ့တယ်နေ့လဲနန်းတော်ညလဲနန်းတော်နန်းတော်တဲကຫນွေမိုးဆောင်ကြာတော့လဲဟောင်းပေါ်တနေ့ကတနေ့ပြောင်းအဟောင်းတွေနဲ့စီကျင်ထိုးအဟောင်းတွေနဲ့ကြက်သိပ်ဘယ်စိတ်ကပျော်နိုင်မှာလဲကွယ်ဒီအပြင်သိကျင်ခဲ့နန်းတော်ရဲ့အပြင်ဘက်မှာလူတွေဟာဒီလိုပဲလားလေတွေဟာဒီလိုပဲလားလမ်းတွေဟာဒီလိုပဲလားအရာရာဒီလိုပဲလားသိလို့စိတ်များစွာဖြစ်အာယုံသစ်တွေငတ်မုတ်ခဲ့တယ်ဒီလိုနဲ့အာယုံသစ်တို့ရှိရာမျက်ခင်းစိမ့်စိမ့်ရှိရာအရှင်းသာလာမယ်ဆိုတဲ့ရင်မှုဖုတ်ချင်းပြန့်သွားခမဲတော်ကြီးလည်းကြားပေါ်စင်စာတိတ်တထဟာလူသားသားတော်ဟာလူသားအသိဉာဏ်နဲ့လူသားကိုတလွန်တလန်းသွားစနစ်နဲ့နှောင်တုတ်အလုံးမဟုတ်ဆိုတဲ့အကြောင်းခမဲတော်ကောင်းကောင်းကြီးသိတယ်ကဲရှိစေကြည်လူကကြည်စေသွားလူကသွားစေတို့ဝိမဲ့တတိနောက်တစ်ခုကဂတိမင်းသားကြည့်မဲ့ဒီခီသားတော်သွားမဲ့ဒီလန်းမင်္ဂလာလန်းဖြစ်ပလိစေဒီမှာဟဲ့ယထာဒေဘာကမှမတိန်စေနဲ့ဘာကမှမချော်စေနဲ့
တင်တို့ရဲ့တိခီပျော်ရွှင်ခြင်းများဦးစီးပါစေအမိန်တော်ချွေခဲ့ဒီလိုနဲ့ခြေကင်းလက်ခင်းတာတဲ့တည်းရွှေနှမ်းမှာထွက်မြေလမ်းမှာဘက်ရရနာမြင့်ရင်တူတက်ဥယင်တော်တရက်လဲဖို့မင်းသားတို့ခရီးထွက်တမနဲ့မှာပေါ်တားရဲ့ခန်းတစေကလလရေကြီးတီနေပေါက်ဖွာသောလူအပေါင်းတို့သည်အကြောင်းသုံးပါးနှင့်ကြိုက်၍အခိုက်အတန့်သုံးရက်ဖြင့်ပျက်စီးမြဲဓမ္မတာဖြစ်ချေသည်ဇာတိရှိကစရာရ၍ပထမနေ့ဟယ်လိုကြည်စန်းရေတကွန်သွယ်စန်းပန်းတွေကအဝါပန်းတွေကအနီကျင်းငတ်တို့ဇိုးစီတောင်စီကလေမြူတဘာဝတွေပန်းခူးနေကြမင်းသားနဲ့ယထာဒိန်ယထာဒိန်နဲ့တိတ်တထတွေ့သည်မြင်သည်လှပဆိုစိန်အမြင်တက်မှာတိမ်မူတခိုက်ဟိုက်ရှေ့မှာအဖိုးအိုအလိုရက်ရက်လဟိမောင်မင်းမြေရချင်းစမ်းကြယ်စွာတိတ်တထနဲ့ခြာနာမောင်မင်းနဲ့ခြာနာသူရကနဲ့ခြာနာအင်အားကမရှိနုံချီချီတုံကြီးတောင်ဝေးကိုအတာမီလို့စံကြီးမြင်ဖွေးဖွေးလို့မှုံကုတ်ကုတ်လူသားမှိန်ပြပြလူသားဘာများလဲသိကြမင်းသားကမေကွန်းစင်တော့တယ်မှန်ပါအရှင်လူအိုဟုတွင်ပါ၏အသူနီမောင်မင်းသူ့အဖြစ်စိုးလေခြင်းဘခတ်တွင်ဘဝစမလပလေချာဤပုံစံဖွားခဲ့လေသလိုလွဲစွာအရှင်ဟိုးယခင်ကာလာများတိတ်တထအရှင်သားကဲ့သို့ယထာတွင်အကျွန်ုပ်ကဲ့သို့စွမ်းအားတို့ပြည်လန်းငယ်ဘဝဖြတ်တန်းခဲ့ဘူး၏တစတစခဏတို့တိုက်စားကာလတရားဝါမျိုးယခုကသူ့အိုအဖိုးအိုသူ့အတွက်ရှင်တန်ရဲ့နဲခဲ့ပါပြီအရှင်မောင်မင်းဖြေပါငါသည်၎င်းနှမသည်၎င်းအဖသည်၎င်းအမိသည်၎င်းသူ့ကလို့အိုယုတ်ပြောင်း၍နေဆောင်ခြင်းကြုံရအောင်မည်လောအရှင်မှန်စွာမှန်ပါအရှင်ပြူနူခြင်းသဘောတထွာအိုခြင်းသာအဆုံးရှိပါ၏ရင့်ခြင်းသာအဆုံးရှိပါ၏မြည်သူမှပြေးမလွတ်သည့်ဘေးတစ်ခုဖြစ်ပါ၏အရှင်အိုးဒီလိုလားပြူခြင်း၏အစသည်အိုခြင်း၌ဆုံးသည်တည်းလားစင်စာစင်စာလူသား၏ဖြစ်တည်မှုခရုဇံအောင်ဒီခဏအဖယ်မှာစိတ်ချရအပ်နေအရှင်သာထွေးရှုပ်စိတ်ထဲမှာတုန်လှုပ်ငှက်အုပ်ကြီးရင်တွင်းဖြတ်တောင်ပံတွေပြန်ပြန်ခတ်သွားတယ်အချင်းတန်လောဤမသည်တဖန်နန်းတော်သို့ပြန်ကွေ့ရှစ်ဆက်ရန်မလိုအပ်တိတ်တထစန္ဒမဲ့လေပြီ
မင်းမေတို့မင်းတိတ်တခုလက်ကကွေ့ပြန်ဖြစ်ရမှန်အကြောင်းရင်ခမဲတော်မင်းကြီးတိသွားပေါ့ကွာဖြစ်ဖြစ်ရလေအားလုံးမြင်စေမင်္ဂလာအသေးချာမှာခဲ့ပါရဲ့ငါသားတော်ဥယင်လန်းသူ့အိုကိုတန့်တွေ့ခဲ့ရပြီဤအတိုင်းမဖြစ်ချေစောင့်အနေတိုးလို့ကြက်အာယုံတွေရှုပ်ရှက်ခတ်လူကိုလူချင်းထတ်သွားပါစေအမိတ်ချွေတတ်မှတ်နောက်တထက်တင်းလိုက်ပြန်ရောတဲ့စင်ကျင်တုံအတိတရားတွေးအမြင်ညံသွားတဲ့ရွှေမင်းသားသူ့အတွက်ငါးအာယုံစူးကက်ကြောင်ခဏတော့ငြိမ်သက်သွားခဲ့တယ်အခန်း7တံဝေကညံဆက်သွားဖြင့်စဉ်စားဆင်ញင်တော်မူကမျက်နှာမရွှင်မကြည်လင်နိုင်ကြံမှန်၍သာအလှနေညိုဒီလိုနဲ့သိပ်မကြငါးအာယုံခရင်းပြတ်တော့ဥယျာဉ်တော်နောက်တစ်ခေါက်မင်းသားတို့ရောက်ခဲ့ပြန်တဲ့ဒီတစ်ခါစုံချက်ပုံပန်းပြက်မြင်ကွင်းအင်းအင်းအဲအဲညီးတွားတဲ့ဘဲမစဲပက်လက်ကြီးလဲနေသူကူပါကဲပါဒဇာဇာခမညာအနာရီအောက်ပုံလျက်တာရှုပြီမောင်မင်းပင်မန်းစရမြင်ကွင်းအင်းအင်းအဲညီတော်စကားသံဘဲမပီရုပ်ရည်တို့ထိုင်းထုံမျက်စီတို့မှုံမွဲထူတွဲမှရက်နိုင်မိလူဘသူမှန်ပါအရှင်သူနာဟုတွင်ပါ၏အလိုသူနာတဲ့လားတဘောသွားညီတို့မှန်ပါအရှင်ဟိုးယခင်ရှေးအတိတ်ကိုစိတ်တို့ကြမ်းမှာမိုးဥတော့ပန်းပံမှာလမ်းဖြာခဲ့တော်ညာယခုကအရွယ်ရင်ဒံသင့်ငယ်သူ့ဘဝအနာသင့်ငယ်သူ့ဘဝအလှတို့နေညိုအလှတို့ဝေးသွားစေဝါနဲ့အသက်ဆက်နေရတို့ခါတိခဲ့ပါပြီမောင်မင်ငါရောတို့တွေကိုတဲ့အရှင်မှန်ပါကြုံရမည်ဧကံမင်းချင်းကဖြည့်ပြန်ရဲ့စမ်းထွေစွာပင်ပန်းလီစွာခက်စွာခက်စွာလန်းဆန်းစိမ့်ဆိုပြိုခဲ့သမျှအိုရလေတဲ့လက်ဆက်လန်းဖြာမာခဲ့သမျှနာရလေတဲ့တံမီကွက်မောင်မင်းခုချက်ချင်းပြန်ကွေ့ထိုတနေ့အဆုံးသက်နန်းရက်တို့လှဲ့ပြန်ခဲ့တဲ့ခမဲတော်မင်းပြက်စောင့်အကြက်ထက်ဖြည့်အာယုံမီးစာထက်ဖြည့်မြင်ခဲ့သမျှမေဖို့အရေးနောက်တစ်ချိန်မီးမွေခဲ့ပြန်တယ်အခန်းစနစ်ဘဝင်တုံလှုပ်တဲဆုပ်အေးမြပူဆွေးကြောက်လန့်တော်မူ၍ဥယျာဉ်တော်သို့မဝင်ဘဲမြင်ရာရက်ကပင်ယထာဦးလေ၍
ရှင်ချင်းဤတန်ဒီလိုနဲ့နောက်တစ်ခေါက်ဥယင်တော်ကိုရှောက်ပြန်ရောဟောတေရောပြောပြောဆိုဆိုဇက်ကျိုးသိယထာတိန်လှဲ့အထွက်တခါတော့ဖြင့်ခက်ပြီရှောင်မရတိတ်မရကွေ့မရလှဲ့မရဖြစ်ရလေခြင်းပက်ပင်းစုံတွေ့ရှေ့မှာမတာတကယ်အမင်္ဂလာပါရဲလေမောင်မင်းမြင်ကွင်းကတစ်ဆန်းအံပနန်းဖြစ်ထွေလူတွေဝိုင်းအောင်ခဲတချို့ကပြိုလဲတချို့ကငိုစဲစီးမြက်ရီဆူရွှဲနှာရှုပ်တံကွဲ့အပ်အိုးတယောက်ကဝါးစင်ထက်ပက်လက်အရှင်မှန်ပတင်ပရစီသူသေးဟုခေါ်ပါ၏မလှုပ်မရှက်ပက်လက်ထိုလူအရှင်ကဲ့သို့မဟုတ်အသက်ရှူခြင်းချုပ်ခဲ့ပါပြီဖြစ်ရပါလေသူသေးတဲ့လားသဘောသာမြည်တို့မှန်ပါအရှင်သေသူနဲ့ရှင်သူခြံခဲ့သူနဲ့ကြံခဲ့သူတစ်ချိန်ချိန်တစ်နေ့နေပြန်တွေ့ရအကြောင်းမရှိပကတိဗလာအရာရာသုံးစိတ်ဘဝတကားပိတ်လိုက်ခြင်းမာတီအလိုငါကောတို့တို့တွေကောတဲ့အရှင်မှန်ပါကြုံရမည်ဧကံမင်းချင်းကဖြည့်ပြန်နေ꽌ရှိသေးတော့တန်တော့ပြန်တော့အာရော့ငိန်စိတ်စကားတိတ်အပြန်လမ်းမှာမြင်းခွာတန်တည်တာယထာပင်ပုတ်တန်တည်တာတောက်ကလရှက်တောက်ကလရှက်ပြန်ကြရထိုတဲ့တွင်ဖခမဲမင်းကြီးအတွက်အီယာမအခဲထုံတန်းစဉ်ဘဲမပြက်ဆက်တစက်ဆက်လောင်စာပေးမိပြင်းပြင်းမှွေးခိုင်းပြန်တဲ့တာရဲ့တွေ့ကြည့်တာလေးတိပေါ်အနိဋ္ဌာရမဏအမင်္ဂလာမှန်သမျှတိတ်တထမမြင်စေဖို့တိတ်တထမကြားစေဖို့သူကလူစီစဉ်အစစပြင်ဆင်ခဲ့ပြီမဲ့ခုတော့အရာရာချော်တိန်ချိန်ထားတယ်လို့စက်တိုက်ကြုံအုံခံစရာတောင်းမလို့သူအိုးတဲ့သူနာတဲ့သူသေးတဲ့ဒီအဖြစ်ဒီကိစ္စမတော်တဆမဖြစ်နိုင်တာတကယ်ကိုတေချာခဲ့ပေါ့မိမိတို့မင်းသားမွေးကလေးကထူကြအများတကာမသိနိုင်တဲ့အစွမ်းအစအများစွာအများတကာမရှိနိုင်တဲ့အခိုးလျံများစွာအများတကာမမြင်နိုင်တဲ့အဆက်အသွယ်များစွာနဲ့ဟုတ်ရဲ့ဟုတ်လောက်ပြီရဲ့မင်းသားရဲ့ဘဝမှာဒေဝတာတွေပတ်သက်တကူးရှင်တွေပတ်သက်စဉ်းစားစရာအချက်ပေါ့ဟုတ်ပြီသိကြပြီဒါသူတို့လက်ချက်နတ်တွေရဲ့လက်ချက်တဏ္ဏလုံးကြက်ထသွားတယ်ရှင်သန်ခြင်းရဲ့အဆုံးဏိဂုံတုံးလုံးပက်လက်အသေးတွေးခဲ့လေပြီဆိုတဲ့ရင်ခမဲမင်းကြားသိခဲ့ပြီနောက်ရောက်ရက်ခတ်ပင်ပန်း
တိတ်တထနမ်းမစွန်ရေးအစွမ်းကုန်မီးမွေးခဲ့ပြန်တယ်သူတခဏစူးရှထက်မြက်တွက်လက်တဲ့အသိဉာဏ်ပျော်ရွှင်ခြင်းမီလီယံမျိုးဝါမဟာတရားခပ်ပါးပါးမြထိုးဖောက်နောက်ဒီလိုနဲ့တစ်ခေါက်ဥယျာဉ်တော်ကိုရောက်ပြန်ရောအခန်း73လူတို့ဘောင်မလွတ်အောင်ကျင့်ဆောင်ဖတ်မြောက်ခဲ့သောအသင်သည်စင်စစ်ဧကံချီမွန်အပ်ကောင်းမြတ်သူမှန်ပေ၏လမ်းစဉ်လမ်းစတခါလာပြီရာသီကမိုးတွင်စိမ့်လန်းခြင်းများကကြိုရွက်တနှုများကကြိုရှင်းသန့်လေများကကြိုအလိုလိုရှင်လန်းငိမ့်ချမ်းရေးတင်ကေတတွေ့ရတော့မီလားစိတ်တွေလဲလှုပ်ရှားယထာတအားကိုနှင်ခဲ့တယ်တေကြပြီဒေဝတာတို့ပုံဖန်ယဟန်တပါရှေ့မှာတို့ဗိမဲ့တမနမြညာယဟန်တပါဤပုံတွင်ယထာတိန်မမြင်ခဲ့စဘူးသူဤဒီတခါဒေဝတာတတိုက်မင်းချင်းစိတ်ကိုသိမ့်ပိုင်နှုတ်တိုက်စကားကြားခဲ့တဲ့ဟယ်လိုမောင်မင်းကိုတော့သာမြင်တယ်လို့မောင်မင်းကောမြင်တယ်လို့အပြောခက်စွာမြင်ရသည့်တခဏအိန္ဒြေရလိုက်လေဥပြီစိမ့်စိမ့်မုတ်စိတ်ဆန်ရိတ်သိမ်အေးငိမ့်ပါပြီစွာတင့်တယ်ပါပြီစွာဟိုရှေ့ကပုတ်ကိုအတို့ဆိုမှန်မအရှင်ယဟန်ဟုအမည်တွင်ပါ၏။အော်နာကြရာတစ္ဆန်ယဟန်ခေါ်တဲ့လား။တဘောတော်တိရလေအောင်ယဟန်ရှိရာဥခိုင်ယထာကိုနှင်လိုက်ွယ်မောင်မင်အိဒိရူပကတမနအသွင်ဆန်းယဟန်ကိုမျက်နာဆိုင်အခိုင်လိုက်အခိုင်လိုက်မေကွန်များပိုက်ထွေးတိလိုသည်မေးတော့တယ်တိဗေလော့ရာဇာဖန်ဝါရီစင်မြန်းယဟန်မိဒီကတရားသောကြောင့်ဓမ္မတရားနှင့်ညီသောကြောင့်တမအပြစ်ကင်းသောကြောင့်ကုတလကြောင်းကျိုးအစုံဖြူစင်သောကြောင့်ပုံညာဝိသေသကုံပြေဝညာတရားကိုကျင့်ခြင်းသည်အကောင်သက်ရှိကာယမှန်သည်၍ဘေးမတွေ့အောင်ကူညီသင့်အနိုင်မကျင့်ခြင်းသည်အကောင်အကောင်ဤအကောင်အကြောင်းရင်းအခြေပြု၍လူမှုကိုရှောင်ခွာတောဝနာချင်းခဲ့သူသည်အပြန်ပြန်ကျင့်လေခြင်းလောကီပေါင်တွင်းနဲ့အဆက်ဆက်အိုနာသည်တန်ရာကရွတ်ခွေမှ
လွတ်ကြောင်းကိုရှာဖွေသူသည်ကိလေသာအိုင်ပွဲ့အကူးခက်လေသာအချုပ်တရားများမဲညစ်စွာအိုင်ပွဲ့နှင့်တူစွာကိလေသာအပူမဝင်အချုပ်တရားများဖြူစင်စွာမဲညစ်ခဲ့လေညာအယုတ်တရားဖောင်ဖြက်ဖွေးလက်လက်ဆင်ဖြူမျက်နာမူလျှောက်လန်းဤဒီကယဟန်းမာတီအိုးတရားဓမ္မလေညင်းကြားရလေခြင်းကြာရဲ့နဲ့သင်းစွာကောင်းစွာကောင်းစွာအဆက်ဆက်အိုနာသေးတန်တရာကရုတ်ခွေမလွတ်ကြောင်းကိုရှာပွေသူတဲ့လွတ်ကြောင်းကိုလွတ်ကြောင်းအောင်ဟုတ်စွာလာခွေညတကောင်အမောင်ကိုခလုတ်တိုက်ဒီအခိုက်လျှက်စီးတို့တက်တုတ်ရိုက်အမိုက်တိုက်ပယ်ခွင်းအလင်းတစဖြာကြရွှေမျက်နာဝင်းပသွားခဲ့တယ်